မင်္ဂလာပါရှင် Radio Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမွေနေဓမ္မတေးလက်ဆောင်ကဏ္ဍကိုကျွန်တော်ဂျွန်ဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဩဂတ်လ28ရက်နေ့မှာကြာရောက်တဲ့ဝင်းနေရှင်များကတော့ကျွန်းချောင်းမြို့မှာငိမ့်များများရေဦးမြို့မှာညွန့်ဆိုမြင်းကြံမြို့မှာစမ်းရီထေတောင်ကြီးမြို့မှာချိုချိုတင်ဦးခေါ်ချိုတူရန်ကုန်မှာဒေါ်လေးမာရီရန်ကုန်မှာပဲချစ်စုဝင်ပြင်းဦးလွင်မှကန်ဒီတာရိုက်ကော်မှဦးအားရယ်ထွန်ထွန်ဝတ်ထီးကံမှမြာနန်းဆွေစွာမျိုးမှမောင်ဝမ်ကတ်တံကလေးမျိုးမှစီစီလီယာစုံစွမ်းမန်မန္တလေးလက်ဖုံးမှရော့စ်မေရီခင်ဝင်းချိုမွမိတ်မှအာကြမန္တလေးတံဝင်းမှအော်ဂတ်စတင်ဝနာဆိုးတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့အော်ဂတ်လာ28ရက်နေ့မှာမွေးနေ့ကြောက်တဲ့တမီကော်ရက်တီနန္နာဝင်းရဲ့မွေးနေ့တွေမွေးနေ့မှာစာရွေဖျားသခင်ရဲ့ကောင်းကြီးကျေးဇူးတော်များစတဲ့တဘူတိုး၍အစဉ်ခံစားရပါစေမိဘကိုစေတနာအပြည့်ဝနဲ့လှုပ်ကြွေးနေတဲ့တမီတွေပါဖျားသခင်ရဲ့ကောင်းကြီးကိုလည်းအမြဲခံစားရပြီးအလုတ်ကိုင်းတွေလည်းပြန်လဲအစဉ်ပြေဖို့ရန်ဆိုပြီးတော့မန္တလေးနန်းရှိမှမိခင်ဖြစ်သူဒေါ်မေရီကနေတောင်းဆိုလို့ပေးထားပါတယ်ဒီကနေ့ဩဂတ်လ28ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကြည့်ရှုနာဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ်အဖာဖရာသခင်ရဲ့ကောင်းကြီးတော်များစတဲ့တဖို့တိုး၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းစီတွေမှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျွန်ဝင်းစော်ထွန်ကနေစုံမွန်ကောင်းတောင်းပေးရင်သေးတန်ရှင်ဘရိတ်ကီတည်ဆိုထားတဲ့အဓိကပညာဆိုတဲ့ဓမ္မသချင်းကိုတင်ဆက်ပေးလိုက်ပါတယ်ရေကြီးဆုံးတော့ရဘဝမှာဘာတွေဖြစ်နေလဲလောကတတ်မချင်းဘဝမှာရှုပ်ရှက်
ယောဂဘူကုသချင်းမှာပျောက်ကင်းရန်ဆုတောင်းမြတ်တာ။ဩယေရှုခရစ်တော်သခင်ကိုရောသည်မြို့ရွာများတို့သွားလာ၍အနာရောဂါအလုံးကိုကုသပေးတော်မူခဲ့ပေသည်။နာမကျန်းသူတို့မှလည်းကိုရောရှင်၏အမိန့်တော်ကြောင့်ပြန်လည်ကျန်းမာလာခဲ့ကြပေသည်။ယခုကမ္ဘာတဝန်းလုံး၌ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားနေချိန်တွင်ကိုယ်တော်ရှင်ဤကုသခြင်းမဟာမြစ်တာတော်ကိုခံစားနိုင်ရန်အလို့ငါကျွန်ုပ်အားအကြည့်ရှုပြုကြွာလာတော်မူပါဤယောဂဘိုးကြောင့်နာမကျန်းဖြစ်နေသူတို့ကိုကုသ၍ပျောက်ကင်းစေတော်မူပါ၎င်းတို့သည်ကောင်းမွန်သောကျမ်းမာရေးဆောင်ရှောက်မှုကိုခံစားရလျက်ခွန်အားနှင့်ကျမ်းမာခြင်းတို့ကိုပြန်လည်ရရှိကြပါစေနိုင်ငံအချင်းချင်းအတူတကွပူပေါင်းလှုပ်ဆောင်ရ၌၎င်းအိနီနာချင်းတဦးကိုတဦးဖီးမာကူညီရ၌၎င်းအဟံတားဖြစ်စေသည့်ကြောင်းရွံ့စိတ်ကိုကျွန်တို့ထံမှဖေရှားတော်မူပါအကန့်အသတ်မရှိကူးဆက်ပြန့်ပွားနေသောယောဂါကိုခန္ဓာရည်ရှိနေသည်အောင်အထင်မှားစေသည့်မာနစိတ်ကိုလည်းကျွန်တို့ထံမှဖေရှားတော်မူပါအနာယောဂအလုံးကိုပျောက်ကင်းစေတော်မူသောဩယေရှုခရစ်တော်သခင်ဝီခွဲမရသောအချိန်နှင့်ဝမ်းနည်းရသောအချိန်အခါမျိုးတွင်ကျွန်တို့နှစ်ဘေး၌ရှိနေတော်မူပါဤယောဂပို့ကြောင့်တည်ဆုံးခဲ့ရသူများကိုလည်းအကြည့်ရှုပြုတော်မူပါထိုသူတို့သည်ကိုရောရှင်နှင့်အတူထာဝရငြိမ်းချမ်းခြင်းကိုခံစားကြရပါစေတည်ဆုံးခဲ့ရသူများနှင့်နာမကျန်းဖြစ်နေသူများ၏မိသားစုများကိုလည်းကိုရောရှင်ကြည်ရှုဆောင်လျှောက်တော်မူပါပူဆွေးခြင်းနှင့်တောကဝေဒနာဖီစည်းခြင်းတွင်ထိုသူတို့အားစိတ်ပြဲအားငယ်ခြင်းနှင့်ဖျားနာခြင်းမှကာကွယ်ပေးတော်မူပါထိုသူတို့သည်ကိုရော၏ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေယောဂအကူဆက်နေသူများအားကုညီကုတာပေးနေကြသောဆရာဝန်များသူနာပြုများစီးတုတေသနာပြုနေသူများကျမ်းမာရေးနယ်ပယ်မှပုဂ္ဂိုလ်များမိမိတို့အသက်ကိုပရဏမထားဘဲခန္ဓာဆုံးမှပါဝင်ကုညီနေသူများအားလုံးကိုလည်းကြည်ရှုဆောင်လျှောက်တော်မူပါထို့သူတို့သည်ကုရောရှင်ထံမှအကာအကွယ်နှင့်ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေနိုင်ငံအသီးသီးမှခေါင်းဆောင်များကိုလည်းအကြည့်ရှုပြုတော်မူပါ၎င်းတို့သည်မိမိတို့အစီခံရမည်ဖြစ်သောပြည်သူပြည်သားတို့၏ကောင်းကျိုးအတွက်မေတ္တာစိတ်ကရုဏာစိတ်တို့ဖြင့်ချင့်ချိန်လှုပ်ဆောင်နိုင်သောအစွမ်းကိုပေးတနာတော်မူပါအနာဂတ်တွင်ထိုကဲ့သို့ယောဂါကုသပြန့်ပွားမှုများကိုကာကွယ်ရ၌၎င်းပြင်ဆင်ထားရ၌၎င်းအကျိုးပြုမီရေရှည်နီးလန်းအတွင်ရင်းနှီးမြုပ်နှံမှုများပြုလုပ်ကြရန်ညံအလင်းကျေစုပေးတော်မူပါကဘာကြီးအနာကအတွင်အတူတကွလှုပ်ဆောင်ကြသောထိုခေါင်းဆောင်များသည်လည်းကိုရောဤငြိမ်းချမ်းခြင်းကိုခံစားကြရပါစေ။ဩယေရှုခရစ်တော်သခင်
ကျွန်တော်တို့ဒီအမိမီးနိုင်ဖြစ်စဉ်နိုင်ငံခြားနိုင်ဖြစ်စဉ်ဤယောဂါပိုကုဆက်ခံရသူအများအပြားခြားနိုင်နေရသည်ဖြစ်စဉ်အနေငယ်ခြားနိုင်နေရသည်ဖြစ်စဉ်ဤယောဂါအတွင်ကာကွယ်ပြင်ဆင်နေခြင်းကြံ့ကြံ့ခံရင်ဆိုင်နေခြင်းပူဆွေးငိုကြွေးရခြင်းများ၌ကျွန်တော်တို့နှင့်အတူရှိတော်မူပါဩယေရှုခရစ်တော်သခင်တောကာမီတောက်လောင်နေခြင်း၌ကိုရောဤငိမ့်ချင်းခြင်းကိုကျွန်တို့ဘောသူတည့်ရောက်စီတော်မူမှာကျွန်တို့အားလည်းဤယောဂါမှကုသပျောက်ကင်းစီတော်မူပါအာမင်ရှင်လာစွာသောဓမ္မမိတ်ဆွေပေါင်းတို့ဒီကနေ့ထောက်ရှုရမယ့်ဧဝံဂေလိကျမ်းစာကတော့ရှင်မာတေဥအခန်းကြီး25အခန်းငယ်1ကနေ23အထိဖြစ်ပါတယ်။ဘုရားရှင်ရဲ့ကြွလာခြင်းကိုမင်္ဂလာဆောင်သရုသားအလာကိုစောင့်ကြိုပြင်ဆင်တဲ့သရုသမီးကညာ10ဦးနဲ့ခိုင်နိုင်ထားတဲ့ကျမ်းစကားကိုထောက်ရှုကြရပါတယ်။သရုသမီး10ဦးထဲမှာ5ဦးကပညာတတိမရှိကြဘူး။5ဦးကတော့ပညာတတိရှိရှိနဲ့စောင့်မျှော်ကြတယ်။အဲ့ဒီအချိန်ခါတုန်းကကျူးလူမျိုးတွေအတွက်မင်္ဂလာဆောင်ပွဲဆိုတာလူတိုင်းမျှော်လင့်တကြီးနဲ့စောင့်မျှော်ကျင်းပကြတဲ့တပတ်လောက်ကျင်းပကြရတဲ့မင်္ဂလာပွဲဖြစ်ပါတယ်။ဒီပါလုံးကထွက်ပြီးမင်္ဂလာဆောင်သရိုးသားကိုခရီးဥချိုပြုလေရှိကြတယ်။သရိုးသားအလာကိုစောင့်ချိုပြီးမင်္ဂလာပွဲကျင်းပတဲ့အိမ်ကိုပို့ဆောင်ပေးရတယ်။မင်္ဂလာပွဲကိုလိုက်မဲ့သူတွေကလည်းအဆင်သင့်ရှိနေကြရပါတယ်။ညအချိန်မှလည်းသရိုးသားကလာတတ်တာမို့လို့မိခွန်းနဲ့စီနဲ့စောင့်ကြိုကြရတယ်။နောက်ကြရင်တကားပိတ်လိုက်တာမို့ဝင်ခွင့်မရှိတော့ဘူး။နောက်မကြရအောင်အမြဲတမ်းအစဉ်သင့်ရှိနေကြရတာဖြစ်ပါတယ်။ကျန်းစာရဲကသရိုသမီး9ယောက်ဟာအစဉ်သင့်မရှိကြဘူး။စောင့်တော့စောင့်နေပါတယ်။မိခွန်းလည်းယူတော့ယူလာပါတယ်။ဒါပေမဲ့စီမပါဘူး။မင်္ဂလာဆောင်သရိုသားကလာပြီးဆိုမှကမန်းကတဲ့နဲ့ကုန်းထပြီးမိခွန်းထွန်းစီလိုက်ရှာနေပြရာတွေခက်ကုန်ရောနောက်ဆုံးအချိန်ရောက်မှစီသွားဝယ်ဖို့ကလည်းမဖြစ်တော်ကြာလွတ်သွားရင်ဒုက္ခဒီအချက်ကကျွန်တော်တို့ကိုဘာဆင်ခြင်မိစေလဲဆိုရင်နောက်ဆုံးအချိန်နောက်ဆုံးမိနစ်ကြာမှရယူလို့မရတာတွေအများကြီးရှိတယ်ဆိုတာပါပဲမနေ့ပြန်စာမိုးပွဲဖြေတော့မယ်ဆိုမှတနေ့ကုန်တနေ့ခန်းစာထကျက်လို့လည်းမမီတော့ပါဘူးတနေ့လုံးမှန်မှန်လေးစူးစားခဲ့ရမှာကိုနောက်ဆုံးမှအားကုန်စူးစားလဲမရနိုင်တော့ပါဘူးတက်မြောက်ရမယ့်အရေးချင်းတွေစီးပူးရမယ့်ပညာတွေရှာမိရမယ့်တရားတွေကိုနောက်ဆုံးကြမှာကောက်လုပ်လို့မရပါဘူးပညာတတိမရှိတဲ့သရိုသမီးကညာ၅ဦးကသူတို့မရတော့မှသူများစီကလိုက်ချေငါတယ်နောက်ဆုံးကြမှာလိုက်ချေငါလို့မရတော့ဘူးသူများစီးပူးထားတဲ့ဖရာတရားကိုခဏပေးပါဆိုပြီးချေငါလို့မရဘူးသူများရှာဖွေထားတဲ့ပညာတွေပါရမီတွေကိုလည်းငှားရန်ယူလို့မရပါဘူးကိုဘာသာရှာဖွေရမယ့်အရာကိုသူများစီကတောင်းယူချေးယူလို့မရနိုင်ပါဘူးဓမ္မမိတ်ဆွေပေါင်းတို့အချိန်လေးရှိတော့မှပညာရှိသရိုသမီးကညာ၅ဦးလိုဘဝအတွက်ဝိညာဉ်ရေးအတွက်လိုအပ်တာတွေကိုအသက်အရွယ်လိုက်စီပူလေ့လာသူတွေဖြစ်ရပါမယ်လိုအပ်တာတွေပြင်ဆင်ပြီးနိုးနိုးကြကြနဲ့ဖျားရှင်ရဲ့ကြွလာခြင်းကိုအစဉ်သင့်ရှိနေနိုင်ကြပါစေလို့ဆုတောင်းဆန္ဒပြုလိုက်ပါတယ်အစိမ့်ရောဟာတဘာဝပါဝင်ခြင်းကိုကိုစားပြုပြီးရေးသားထားခြင်းဖြစ်ပါတယ်ဒီလိုရေးသားတင်ပြတဲ့အခါမှာအစိမ့်ရောဆိုတာ ਨੇ တစ်ပင်တစ်တော်များပြည့်စုံစွာပါဝင်တဲ့တစ်တော်ဖုံးလွှမ်းနေတဲ့ကဘာကြီးရဲ့ရှုခင်းများကိုပြည့်မြင်မိမှာအမှန်ပါပဲဒီလိုအစိမ့်ရောဆိုတဲ့တဘာဝပါဝင်ခြင်းအကြောင်းကိုလေ့လာတော့မယ်ဆိုရင်ဘဝတူရကြော်ဝါမှုဒါမှမဟုတ်တက်ကြွစွာပါဝင်လှုပ်ရှားမှုတွေလိုအပ်ပါတယ်။နောက်လေးစားနိုင်တာဖို့လည်းလိုအပ်ပါတယ်။ဒီအစိမ့်အောင်ဆိုတဲ့ဝေါ်ဟာရဟာတိုးတက်ပြီးနိုင်ငံတွေမှာရေပန်းစားလာတဲ့စကားလုံးတစ်ခုလည်းဖြစ်ပါတယ်။ဒီအစိမ့်အောင်တဘာဝပါဝင်ရင်ထိန်းသိမ်းရမယ်ဆိုတဲ့ဝေါ်ဟာရဟာအစာပေါင်းများစွာတိုးတက်လာခဲ့တဲ့စီဝါရေးဆက်မှုတိုးတက်မှုတွေကိုစန့်ကျင်သရောင်အောင်ရှိပေမဲ့လည်းတကယ်တော့အကြောင်းအရာအချက်လက်တွေပေါ်မှာမူတည်ပြီးညီတိုင်းအဖြေရှာလို့ရတဲ့အဖြစ်တစ်ခုပဲဖြစ်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ခင်းတဲ့အညီပရိုတက်ဖွံ့ဖြိုးမှုတွေကိုသဘောဝတရားနဲ့ကိုက်ညီမှုရှိအောင်အချို့ချို့သောထိခိုက်ပျက်စီးမှုတွေကိုပမာဏနည်းစင်တာနဲ့
ရှော့ချတဲ့နာရှော့ချဖို့ကြိုးစားရမှာဖြစ်ပါတယ်တော်တာရှိပါခင်ဗျာဒီလိုညှိနှိုင်းမှုတွေဟာအလွန်ကောင်းမွန်တဲ့အတွက်ကြောင့်မို့လို့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေတွေမကဘဲနဲ့ဖွံ့ဖြိုးတိုးတက်စေနိုင်ငံတွေမှာလည်းစိုက်နာအကောင့်ထဲပေါ်တင်တဲ့အချက်တွေပဲဖြစ်ပါတယ်မီဒီယာစကားအရပြောရမယ်ဆိုရင်အစိမ်းအောင်တွေရှင်သန်တဲ့နိုင်ငံသူနိုင်ငံသားများဖြစ်ဖို့ရာကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားများအတွက်အလုံးကိုအရေးကြီးတဲ့အချက်တစ်ခုဖြစ်နေပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလိုအပ်ချက်တွေဖြစ်တဲ့အစိမ်းအောင်တနည်းအားဖြင့်သဘောပတ်ဝန်းကျင်နဲ့သက်ဆိုင်တဲ့အတွေ့အမြင်ဘူးတူတာတွေများစွာလိုအပ်ပါတယ်အများလက်ခံထားတဲ့တိုးတက်မှုနည်းပါးတဲ့နိုင်ငံတွေဟာသဘောပတ်ဝန်းကျင်ထိခိုက်မှုနည်းတယ်လို့ဆိုကြပါတယ်ဒါပေမဲ့လည်းဒီနိုင်ငံများမှာရှိတဲ့နိုင်ငံသားတွေဘူးတူတာနည်းပါးမှုဟာအစိမ်းအောင်သဘောပတ်ဝန်းကျင်ကိုမတိမစားဖျက်ဆီးစေပါတယ်ပြီးခဲ့တော့နှစ်များစီကမြန်မာနိုင်ငံအလဲပိုင်းအချို့ဒေသများကိုသွားတဲ့အခါမှာခုံလဲဖို့ရမသိမ့်လာတဲ့တင့်မမျိုးစားတင့်များကိုခုတ်ယူတုံးဆွဲပြီးတော့ဆန်စီယိုကာရာစွန့်ရင်ရရှိဖို့တွေထင်းဆိုင်တာမိသွေးထုတ်တဲ့လုပ်ငန်းတွေမှာတုံးဆွဲတာယူတွေ့နေရပါတယ်တဘာဝပါဝင်ရှင်နဲ့ပတ်သက်ပြီးဆွေးနွေးတဲ့နေရာမှာတော့အသေးမွားဆိုပြီးပြစ်ထားလို့မရတဲ့ကိစ္စတွေပဲဖြစ်ပါတယ်မျိုးကြီးပြားချင်းများမှာလူမျိုးရဲ့စီးပွားရေးအဖက်ဖက်ကနေတိုးတက်လာတာနဲ့အမျှနေ့စဉ်ထုတ်ယူသုံးဆွဲနေတဲ့ရေပမာဏဟာလည်းမြင့်တက်လေရှိပါသေး။ဒီနေရာမှာဘုသူရနှဲပါခဲ့မယ်ဆိုရင်ဆုံးရှုံးမှုတွေများစွာပေါ်ပေါက်လာမှာဖြစ်ပါသေး။မျိုးချင်းများမှာထုတ်ယူသုံးဆွဲနေတဲ့ရေပမာဏဟာအခြားသောနယ်များနဲ့စိုက်ရင်အများဆုံးပမာဏပဲဖြစ်ပါသေး။ဒီလိုအချက်လက်ထိန်းချုပ်မှုမရှိဘဲအလွန်ကျွံသုံးဆွဲခဲ့မယ်ဆိုရင်မျိုးသားများနှိမ်ကျမှုပြိုကျမှုတွေဖြစ်လာနိုင်ပါမယ်။ပင်လယ်ရေမျက်နှာပြင်အောက်ကိုမျိုးသားများကျွံကျမှုတွေဖြစ်လာနိုင်ပါမယ်။နောက်ပိုင်းမှာမြေအောက်ရေချိုတန်ရစတာလေးကိုပင်လယ်ဆန်းကင်ကြီးတွေဝင်ရောက်ပြီးရေချိုပျက်စီးမှုတွေနဲ့ကြုံတွေ့ရနိုင်ပါတယ်အချိန်တွေကုန်မှပြန်လည်ထိမ့်သိမ်းခြင်းဟာငကိုမူလအခြေအနေကိုရောက်ဖို့ရာအလုံးကိုခင်းရင်လာပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီအစိမ့်အောင်တွေးအစိမ့်အောင်အမြင်အစိမ့်အောင်ဘဝတူတာရရှိဖို့ကိုကိုယ်တိုင်ကြိုးစားဖို့လိုသလိုအများသူငါအားလဲကိုယ်လက်လန်းမိသည်များအသိပညာပေးဖို့လိုအပ်လာပါတယ်ကျွန်တော်တို့ရဲ့သဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးအသိပညာမရှိမှုဟာတခါတလေမှဖျက်ဆီးသလိုဖြစ်တယ်ဆိုတာကိုစဉ်းစားသင့်လာပါတယ်။တောတာရှင်သမမိတ်ဆွေများခင်ဗျာ။နောက်တစ်ချက်အနေနဲ့ကျွန်တော်တို့နိုင်ငံဟာဖွံ့ဖြိုးတိုးတက်စေနိုင်ငံဖြစ်တဲ့အတွက်ကြောင့်မလို့ဆက်မှုလုပ်ငန်းများမှာရေအသုံးချမှုဟာလုံးဝမြင့်တက်ပါတယ်။တန်း60ထဲမှာကတော့လူဦးရေတိုးတက်မှုအတွက်လဲတောက်ရေ3ရေဟာအရေးကြီးတဲ့ကဏ္ဍတစ်ခုမှာပါဝင်လာခဲ့ပါတယ်။ဒါ့အပြင်စားတော့ကုန်လုပ်ငန်းများထုတ်လုပ်ဖို့လူသုံးကုန်ပစ္စည်းများထုတ်လုပ်ဖို့အတွက်နေရာအသုံးချမှုဟာလည်းပုံမှန်များပြားခဲ့ပါတယ်။ဒါကြောင့်မို့လို့တစ်တော်များကိုခုတ်ထွင်းရှင်းလင်းပြီးတော့စိုက်ပျိုးမြင်များအကောင့်တွေပေါ်ကြပါတယ်။ဒီနေရာတင်များပေါ်ဆောင်လုံဆောင်မှုစိုက်ပျိုးဧရိယာလက်နေရာမြင်များဆက်ထွင်းရှင်းလင်းမှုဟာစနစ်တကျပြုလုပ်ဖို့လိုအပ်လာပါတယ်။ယခုအချိန်ကာလမှာတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူသားတွေဟာသဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုများလာတယ်ဆိုရင်မမှားပါဘူး။ဒါပေမဲ့လက်တွေ့ပိုင်းမှာတော့တိမ်မြောင်တဲ့လက်ဆူသလိုခက်ခဲလာပါတယ်။တဘာဝပါဝင်ခြင်းကိုသတိပြုလေးစားဖို့အစိမ့်အောင်ထိမ့်သိမ့်မှုဆိုင်ရာတွေကိုထိထိရောက်ရောက်လောက်ကန်ဆောင်ရွက်ဖို့ရာအတိုင်းတာတစ်ခုထိသာလှုပ်ဆောင်နိုင်ခဲ့ပြီးကြဲကြဲပြန့်ပြန့်လှုပ်ဆောင်မှုရာအလုံးကိုနှဲပါနေပါလေ။လက်တွေ့မှာဖြစ်ပျက်နေကြတဲ့တတော်များပြုံးနေမှုတွေစွန့်ရင်အတွက်တာဟာစာတာများကိုအလုံးကျုံတုံးဆွဲမှုတွေဟာပါဝင်ခြင်းတဘာဝကိုညဉ့်ညမ်းမှုတွေကိုဖြစ်စေပါတယ်။တောတာရှင်များခင်ဗျာ။ဒီလိုဆိုးကျိုးတွေဟာဇာတိဥရုဖောက်ပြန်မှုအပူချိန်လွန်ကဲမှုတွေကိုဖြစ်ပေါ်စေပါလေ။ဆိုင်ပြုံးမြင်များပျက်စီးခြင်း၊တောက်တုံးရင်များရှားပါးလာခြင်းလက္ခဏာများနဲ့လည်းကြုံတွေ့ရမှာဖြစ်ပါလေ။တဘာဝပါဝင်ခြင်းပျက်စီးမှုကြောင့်နောက်ဆက်တွဲဆိုးကျိုးတွေကိုခံစားရတာပဲဖြစ်ပါလေ။အရေးကြီးတဲ့အချက်တစ်ချက်အနေနဲ့ကတော့အများပြည်သူသိနိုင်ဖို့အတွေးအမြင်တွေရှိဖို့ဗဟုသုတပေးဖို့ရာပညာပေးနိုင်တဲ့လှုပ်ဆော်ပေးနိုင်တဲ့လူသွားအရင်းမြစ်တွေဟာအများကိုနှဲပါပါသေးတယ်။ကလေးသူငယ်များကိုငငယ်လေးကလေးကတစ်ပင်များကိုချစ်တတ်အောင်တစ်ပင်များကိုတန်ဖိုးထားတတ်အောင်သင်ကြားပေးဖို့လိုပါတယ်။ဒါမှလည်းနောက်တစ်ချိန်မှာသဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းနိုင်တဲ့သူတယောက်မဖြစ်ခဲ့အောင်တောင်မှသဘာဝပတ်ဝန်းကျင်ကိုမဖျက်ဆီးတဲ့သူတယောက်ဖြစ်ခဲ့မယ်ဆိုရင်ကောင်းမွန်တဲ့ရလဒ်တွေပဲဖြစ်ပါတယ်။ကမ္ဘာတစ်ဝှမ်းမှာလက်ရှိပြုလုပ်နေတဲ့အစိမ်းအောင်တက်ကြွလှုပ်ရှားမှုများအသိပညာပေးမှုများလှုပ်ဆောင်နေသလိုကျွန်တော်နိုင်ငံမှာလည်းပလတ်စတစ်အသုံးပြုမှုရှော့ချဖို့တဘာဝပါဝင်ကြီးပျက်စီးတဲ့စီမံကိန်းများကိုစောက်လုပ်ခြင်းမပြုဖို့ရာဆန့်ကျင်ကန့်ကွက်မှုတွေပြုလုပ်ဖို့လိုအပ်လာပါတယ်လူတည်နေလာသောတဘာဝပါဝင်ကြီးထိခိုက်မှုဆိုးဝါးတဲ့အချက်တွေပေါ်အသိပညာပေး
တောင်းဆိုဖော်ဆောင်ကြမယ်စိမ့်အောင်တိုက်ပွဲများကိုဝင်ကြရမှာဖြစ်ပါတယ်သောတာရှင်အပေါင်းလဲအစိမ့်အောင်တွေးများဖြင့်အစိမ့်အောင်စိတ်ဓာတ်များစုပေါင်းကအစိမ့်အောင်ကဘာကြီးတည်ဆောက်ဖို့အစိမ့်အောင်တိုက်ပွဲဝင်နိုင်သူများဖြစ်ကြပါလိမ့Belarus is နိုင်ငံရေးတည်ငြိမ်ရေးဘာသာရေးခေါင်းဆောင်များစုပေါင်းဆွတောင်းခဲ့ကြခြင်းတည်း Belarus နိုင်ငံ၌တနည်းတခြားဆွေးရလာနေတဲ့နိုင်ငံရေးမငြိမ်သက်မှုများနဲ့ပတ်သက်ပြီးတရားမျှတရေးငြိမ်းချမ်းရေးနဲ့လူ့ကုန်သိက္ခာအရေးလှုပ်ရှားတဲ့အဖွဲ့ကအတိုက်ခံပါတီများအားထောက်ခံသူများအပေါ်ပြည်내လှုပ်ဆောင်မှုများအတွေ့ဆိုရင်ကြောင်းထုတ်ဖော်ပြောကြားခဲ့ပါတယ်ဒီလိုပဲကက်သလစ်အဖွဲ့အစည်းမှလည်းကက်သလစ်သာသနာတော်ကြီးရဲ့လူမှုရေးဆိုင်ရာတုံ့ပြန်ချက်များကိုသတိပြုမိလာစေရန်လှုပ်ရှားဆောင်ရွက်ခဲ့ပါတယ်ဒီအမိသာသနာတော်ကြီးကเบลารุสအစိုးရမှအတိုက်အခံပါတီနဲ့အားပေးထောက်ခံသူများကိုမိတိပုံစံနဲ့မဆိုအကြမ်းဖက်ခြင်းအထူးသဖြင့်ကိုတိလက်ရောင်နှိပ်စက်ညှဉ်းပန်းခြင်းများကိုပြင်းပြင်းထန်ထန်ကန့်ကွက်ကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်ဒီကြေညာချက်ကိုစန္ဒပြသူပေါင်း 8,000 ခန့်ဖမ်းဆီးထိန်းသိမ်းခံရပြီးနောက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်လက်ရှိအစိုးရအားကန့်ကွက်စန္ဒပြမှုကိုဩဂတ်လ9ရက်နေ့အထူးတွေ့ရွေးကောက်ပွဲကြီးရဲ့ရလနဲ့ပတ်သက်ပြီးစတင်ခဲ့ခြင်းဖြစ်ပါတယ်တက်တန်းကြာရှည်စွာအနိုင်ရနေခဲ့တဲ့လက်ရှိသမ္မတအလက်ဆန်ဒါဟာတနိုင်ငံလုံးအတိုင်းအတာမှာမဲ80ရာခိုင်နှုန်းဖြင့်အနိုင်ရကြောင်းတရားဝင်ကြေညာခဲ့ရမှစတင်ခဲ့တာဖြစ်ပါတယ်ယခုဆန္ဒပြနေသူများမှာဒီရလက်ကိုအယုံကြည်မရှိကြကြောင်းဒီကြေညာချက်ထဲမှာဥရောပသမဂ္ဂတရားမျှတခြင်းနဲ့ငင်းချမ်းခြင်းကောမဒီရဲ့အကြောင်းမဲ့ဖန်ဆီးထိန်းသိမ်းထားသူများအားလုံးကိုချက်ချင်းလွတ်ပေးရန်တောင်းဆိုချက်ကိုလည်းထည့်သွင်းဖော်ပြထားကြောင်းဒီလိုမတည်ငြိမ်တဲ့အနေအထားမှာဥရောပသမဂ္ဂရဲ့တရားမျှတခြင်းနဲ့ငြိမ်းချမ်းခြင်းကော်မတီကဘီလာရုစ်ပြည်သူများအတွက်ရည်ရွယ်၍ကောင်းကင်ဘုံဆူတောင်းမြေတားကိုအတူတကွာတပြိုင်တည်းတစ်ချိန်တည်းရွတ်ဆိုပူဇော်ရန်ဩဂတ်လ18ရက်နေ့အင်ကာနီဒေသစံတော်ချိန်8နာရီကိုသမဂ္ဂခရီးယံများအားတိုက်တွန်းခဲ့ပါတယ်ဆုတောင်းမြတ်တာအဖြစ်အမှန်တရားတရားမျှတခြင်းငြိမ်းချမ်းခြင်းကြီးစိုးလွှမ်းမိုးရန်ဖြစ်ကြောင်းရုရှားဩတဒေါ့စ်ရဲ့ဘာသာရေးကောင်ဆောင်ကီရီလန်နိုင်ငံတော်အတွက်ဆုတောင်းပေးခဲ့ပြီးဆက်လက်ဖြစ်ပွားနေတဲ့ပဋိပက္ခများရပ်တန့်ချရန်တောင်းဆိုခဲ့ပါတယ်ဖန်စီမှုပြစ်ခတ်မှုများပြုလုပ်နေပေမဲ့လည်းပြည်သူများဟာတမရအာဆန့်ကျင်မှုပုံမှုပြင်းထန်လာခြင်းဖန်စီထားတဲ့အကြံသားများကိုချွင်းချက်မရှိလွတ်ပေးရေးကိုဆက်လက်တောင်းခံနေကြကြောင်းပြီးခဲ့တဲ့တနင်္လာနေ့ကလူကာရှန်ကိုထွန်ဆက်ထုတ်လုပ်တဲ့စစ်ရုံးမှစိန်ခေါ်ခံခဲ့ရကြောင်းရေးဆွဲထားတဲ့အခြေခံဥပဒေတစ်ကိုပြည်သူများအားချပြပြီးထောက်ခံမှုရယူပြီးရင်ရွေးကောက်ပွဲကိုကျင်းပမည်ဖြစ်ကြောင်းဥရောပလုံခြုံရေးတမကကဂျာဝင်ဖြန့်ဖြစ်ပေးရန်တောင်းဆိုပေမဲ့လည်းဥရောပနိုင်ငံရေးဝင်ကြီးများကညှိနှိုင်းဆွေးနွေးပြီးအချိန်ကျကြနေတာကြောင့်အခြေအနေဟာပိုပြီးတင်းမာလာနေကြောင်းလည်းသုံးသပ်ထားကြောင်းကိုဗာတီကန်သတင်းအရာသိရှိရပါတယ်အိန္ဒိယကတ်လိတာသနာမှာကိုဗစ် -19 လူနာများအတွက်စင်တာဖွင့်လှစ်ခြင်းတွင်အိန္ဒိယတောင်ပိုင်းရှိမြို့တစ်မြို့ဖြစ်တဲ့ယခင်ဘင်္ဂလောယခုဘင်္ဂလူးရုမှာကိုဗစ်လူနာများအတွက်အထူးရည်ရွယ်တဲ့စင်တာတစ်ခုကိုကတ်လိတာသနာကဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်။အိန္ဒိယကတ်လိဆရာတော်ကြီးများအဖွဲ့ချုပ်ရဲ့စိန့်ဂျွန်းစေးကျောင်းကိုဩဂတ်လ18ရက်နေ့မှာခိုင်ကျုပ်ဆရာတော်ကြီးပီတန်မချာတို့ကကောင်းကြီးပေးဖွင့်လှစ်လိုက်တာပါ။အထက်ပိုင်းစင်တာမှာတီးတန့်အထူးလူနာထားရှိရန်ဂရင်48လုံးပါရှိကြောင်း Intensive Treatment Unitလို့ခေါ်တဲ့ ITU အတွက်24လုံးနဲ့ Intensive Care Unit လို့ခေါ်တဲ့ ICU အတွက်24လုံးစုစုပေါင်း48လုံးပါရှိတယ်လို့ဆိုပါရယ်ဒီစီချောင်းကနေ COVID တိုက်ဖျက်ရေးကာလလွန်ခဲ့တဲ့9လအတွင်းမှာအမေရိကန်ဒေါ်လာ 6,800 တန်ဖိုးကိုအခမဲ့ကုသမှုပေးခဲ့ပြီးဖြစ်ကြောင်းအိန္ဒိယကျန်းမာရေးဌာနစီးရင်အရာပြီးခဲ့တဲ့စနေနေ့ကပိုးထွေလူနာအသင်း 6,988 ဦးတွေ့ရှိပြီးစုစုပေါင်း 295,900 ဦးရှိပြီးဖြစ်က18ရက်ဆက်တိုင်းပိုးထွေလူနာများမြင့်တက်လာနေသည့်ဆိုခြင်းကိုဗာတီကန်သတင်းအရာသိရှိရပါသည်အင်ဒိုနီးရှားကာဒီနယ်မှာစိုးရိမ်နေတဲ့လူမှုအတိုင်းအဝိုင်းအကြောင်းကိုလွတ်လပ်ရေးနေ့မှာပြောကြားလိုက်ခြင်းတည်းကာဒီနယ်အစ်ဂနီရှက်ဆူဟာရီယိုဟာအင်ဒိုနီးရှားနိုင်ငံဂျကာတာခိုင်ချုပ်သာသနာမှာဖြစ်ပါတယ်သူဟာအင်ဒိုနီးရှားနိုင်ငံသားများအားအကျင့်ပြေချာဆမှုအကြံဖက်မှုရာသီဥတုပူနွေးလာမှုလျှော့ချရေးစတဲ့အရေးများကိုလက်ဆောင်မနေဘဲဝိုင်းဝန်းတိုက်ဖြတ်ရန်နိုင်ငံရဲ့လွတ်လပ်ရေးနေ့ဖြစ်တဲ့ဩဂတ်လ18ရက်နေ့ကတိုက်တွန်းခဲ့ပါတယ်ဒါပေမဲ့အရှိတောင်အာရှမှာကိုဗစ်ရောဂါကြောင့်ပွေလမ်းသမင်များကိုအချင်းချင်း
ချင်းပိုင်ရန်တက်မှတ်ထားပါတယ်ဒီတိုက်တွန်းနှိုးဆော်ချက်ကိုလည်းဗီဒီယိုမှတစ်ဆင့်နိုင်ငံရဲ့အစည်းအလုံးချင်းအာဏာစက်တည်တံ့ခြင်းတရားမျှတခြင်းစီပင်ဝါပြောခြင်းများရှိစေရန်မှနိုင်ငံသားတိုင်းနှင့်သက်ဆိုင်ကြောင်းဒီတစ်မျိုးသားလုံးရဲ့အကျိုးစီးပွားဟာယနေ့အကျင့်ပြတ်ချစားမှုအကြမ်းဖက်မှုပတ်ဝန်းကျင်ဖျက်ဆီးမှုများကြောင့်ထိတ်လန့်ပွေရာချိန်ချောက်ခံရကြောင်းအင်ဒိုနီးရှားနိုင်ငံဟာအကျင့်ပြတ်ချစားမှုပူပေါင်းမှု၌မငြိမ်မသက်ဖြစ်ပွားမှုဘာသာရေးအစိုးရတို့ရဲ့အကြမ်းဖက်မှုချိန်ဆဟာအမြင့်ဆုံးအမှတ်ကိုရောက်ရှိနေကြောင်းလက်တလောမုတ်တုံတော်များဖျက်ဆီးနေခြင်းစီးပွားရေးမှာစွန့်ပစ်အမိုင်များပလတ်စတိတ်မီရှုံမှုတို့ကြောင့်လည်းလူမှုညဉ့်ဉန်းခြင်းများကိုဖြစ်ပွားရခြင်းစတဲ့နှစ်စဉ်ဖြစ်ပျက်နေတဲ့လူမှုရေးနယ်ပယ်ရဲ့အကြီးတန်းမှုများကိုကာဒီနယ်ဆူဟာရီယိုကမိမောင်းထူပြောကြားခဲ့ပါတယ်ဂျကာတာမှာဖွင့်လှစ်ထားတဲ့ဒသနိကာဗေဒ၌စာချတဲ့ Jesuit Father Francis Xavier ကလည်းကာဒီနယ်ထောက်ပြသွားတဲ့လူမှုရေးကဆူကြီးသုံးခုဟာအစိုးရအနေဖြင့်ဦးစားပေးလှုပ်ဆောင်တင်လာတဲ့အချက်ဖြစ်ကြောင်းဒီချက်တွေကိုပြန်လည်တည့်တည့်မမတ်လှုပ်ဆောင်နိုင်ရန်ဥပဒေများကိုတင်းကျပ်ပြီးအကျင့်ပြည့်ချစားမှုအကျံပက်ခြင်းပတ်ဝန်းကျင်ဖြည့်ဆည်းခြင်းများကိုကင်တွဲဖြည့်ဆင်းတင်ကြောင်းအကယ်၍ဥပဒေသည်လျော့ရဲနေပြီးလက်တလုံးချလှုပ်ဆောင်ခွင့်ပြုနေပြီဆိုရင်ဒီပြဿနာသည်ပြီးဆုံးမှာမဟုတ်ကြောင်းယခုကဲ့သို့ဖြစ်ရခြင်းမှာလေအင်ဒိုနီးရှားနိုင်ငံရေးသမားများချားနိုင်ကိုကျင့်တရားတမာတိများမေ့နေခြင်းကြောင့်ဖြစ်ကြောင်းခိုင်မာချစ်လက်ပြီးဥပဒေနဲ့မညီတဲ့အမှုများ၌ထိရောက်စွာအရေးယူမှုမရှိတဲ့ဒီမိုကရေစီစနစ်ဟာအကြမ်းဖက်မှုခြားစားမှုတဘာဝပတ်ဝန်းကျင်ကိုဆက်လက်ဖျက်ဆီးရန်အခွင့်အရေးကောင်းများဖန်တီးပေးနေအောင်မည်ဖြစ်ကြောင်းဒါကြောင့်နိုင်ငံသားတိုင်းရဲ့အတ္တကိုကျိုးများကိုခဝါချပြီးအတုလက်တွဲလှုံ့ဆော်ခြင်းအပြင်ပုံမကောင်းမွန်တဲ့လူမှုအတိုင်းဝိုင်းကိုတိဆောက်ရန်ထပ်လောင်းလို့ဆောင်ပါတယ်လို့မွေကြားခဲ့ဒီကိုဗာတီကန်သတင်းအရာသိရှိရပါတယ်ဘင်္ဂလားဒေ့ရှ်ကက်သလစ်တာနာကတစ်ပင်စိုက်ပျိုးရေးကမ်ပိန်းတစ်ခုကိုပြုလုပ်ခြင်းပါခြင်းတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကက်သလစ်တာနာဟာလောက်ဒါတူစီစာချုပ်တော်နှစ်ပတ်လည်အထိမ်းအမှတ်ဖြင့်တစ်ပင်၄သိန်းခန့်စိုက်ပျိုးရေးကမ်ပိန်းကိုပြုလုပ်ခဲ့ကြပါတယ်ဒီတစ်ပင်တွေကိုကျွန်တော်တို့အားလုံးရဲ့နေအိမ်အမည်ရှိတဲ့စာချုပ်တော်ရဲ့၅နှစ်မြောက်အမှတ်တရအဖြစ်တနင်္ဂနွေလုံးမှာကျင်းပသွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုမြို့တော်ဓာကာမှာဩဂတ်စ်လ14ရက်နေ့ကကျင်းပခဲ့ပြီးဓာကာခိုင်ချုပ်သာသနာမှာကာဒီနယ်ပက်ထရစ်ဒီရိုဇာရီယိုကဦးဆောင်ပေးခဲ့ဖြစ်ပါတယ်ဒီခဏမှာကိုဗစ်ကာလစီကံအရာယဟန်တီလာရှင်ဘာသာဝင်အနေချင်းသာတက်ရောက်ခဲ့ပြီးတော့တစ်ပင်များစိုက်ပျိုးခဲ့ကြတာဖြစ်ပါတယ်ကာဒီနယ်ကြီးရဲ့ညွှန်ကြားချက်အရာတနင်္ဂနွေလုံးမှာရှိတဲ့ကက်သလစ်တို့ဟာယခုနှစ်မကုန်မီမှာသာသနာရှိခွနဲ့စီရင်စုအနေငယ်မှာစိုက်ပျိုးကြရမှာဖြစ်ပါတယ်တဘာဝပတ်ဝန်းကျင်ဆိုင်ရာပုံရံမင်းကြီးစာချုပ်တော်ကို2015ခုနှစ်မေလ24ရက်မှာပုပ်ဖရန်စစ်စ်ကထုတ်ပြန်ခဲ့ပြီးတော့ယခုနှစ်မှာတော့9နှစ်ပြည့်တာဖြစ်ပါတယ်ဒါကြောင့်2020မေလ24ရက်နေ့ကနေ2021ခုနှစ်မေလ24ရက်နေ့အထိလောက်ထားတူစီပတ်ဝန်းကျင်ထိန်းသိမ်းရေးနှစ်လို့တတ်မှတ်ခဲ့တယ်လို့ဆိုပါတယ်ဒီကမ်ပိန်းဟာစာချုပ်တော်အထိမ်းအမှတ်အပြင်လွတ်လပ်ရေးရခြင်းနှစ်50ပြည့်ကိုလည်းဂုဏ်ပြုကြောင်းသိရပါတယ်ဘင်္ဂလားဒေ့ရှ်ဟာပါကစ္စတန်လက်အောက်မှာ1982ခုနှစ်မှာလွတ်လပ်ရေးရခဲ့တာဖြစ်ပါတယ်ဒါအပြင်လွတ်လပ်ရေးပြီးသူကားကြီးဖြစ်တဲ့ရှိတ်မူဂျီဘာရာမန်ရဲ့မကြခင်ကြားရောက်မဲ့မွေးနေ့ကိုလည်းဂုဏ်ပြုခြင်းဖြစ်တယ်လို့ကာဒီနယ်ကြီးကပြောကြားခဲ့ဒီကိုဗာတီကန်သတင်းအရာသိရှိရပါတယ်ကျွန်မဆစ်စတီလူစီယာတနအောင်ပါရှင်မင်္ဂလာပါရှင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရဲ့နေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာစီစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဟောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေစုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ